ကျင်းပြင်းနဲ့မြောက်ရီမြို့နယ်လေးကီကိုဒေသမှာအင်အား2ချက်နေတဲ့စစ်တပ်နဲ့အင်ပလာ22ရက်နေ့ညက ကျူတူရာဝလီကျူရာနေကိုကျွန်တော်တို့ရဲ့ဒီတိရတဲ့စာပြောဖြစ်တယ်ဒီပြောဇင်းရညနေ9:00ဆန်နေတော့မှနေစာပြောကျွန်တော်တို့ကနေပြောလက်ချက်ချက်ပြီးဆက်ရလောက်ပါတယ်ဟုတ်တယ်နေပြောကျွန်တော်တို့ဒီကော်ပိုရိတ်တိုင်းရဲ့ကျက်ချက်တွေကတပ်ပါတယ်ဒါနေပြောကျွန်တော်တို့ညနေ9:00ဆန်နေတော့ဖြစ်တယ်တခြားဖြစ်တယ်လေကီကော်မျိုးနေဆွဲတော်ကုန်းမှာတက်ဆွဲထားတဲ့စစ်ကောင်စီကဧပြီလ22ရက်နေ့ည9:00
ကျွန်တော်တို့ကအင်အားတိုးနေတာလို့ကော်ပိုရိတ်ကဆိုပါတယ်စစ်တပ်အာဏာသိမ်းမှုကိုလက်မခံတဲ့ကင်းမျိုးသားစီယုံကန်ယူထိန်းချုပ်ရာလေးကော်တေတာကိုစစ်ကောင်စီကလက်နက်ကြီးတွေသာမကပဲလေးနဲ့ပါပုံကျဲတိုက်ခိုက်နေတာပါအဲ့ဒီဒေတာကိုစစ်ကောင်စီကတန်ကြာရင်တွေအပါဝင်အင်အားတိုးချက်ပြီးတဲ့နောက်ပြစ်ခတ်မှုတွေမကြောင်းခဏဖြစ်နေရာအချိန်မီစစ်ရှင်အမြင့်ဆုံးရောင်းရတဲ့ကြောင့်ပြင်ဆင်ထား
ကျန်ယူတက်မှာချောင်းနေမြေအတွင်းမှာရှိနေလေးကေကိုဒေတာကစစ်ကောက်စီတက်တွေကိုတုံးရအတွင်းထွက်ခွာသွားဖို့အရှိတောင်းတိုင်းစစ်ဌာနချုပ်ကိုကျန်ယူကမတ်လ9ရက်နေ့မှာစာပို့ခဲ့ပြီးတဲ့နောက်ပိုင်းအဲ့ဒီဒေတာမှာတိုက်ပွဲတွေဟာနေ့စဉ်ဆိုသလိုဖြစ်ပွားနေတာပါတိုက်ပွဲတွေအတွင်းစစ်ကောက်စီဘက်ကလူသူလက်နက်အင်အားဆုံးရှုံးမှုများများခဲ့ပြီးပတ်ပြောင်းခိုလိုသူတွေရှိလာခဲ့ပြီးအဲ့ဒီထ
ကျွန်တော်တို့ကတော့ဒီနေ့ဒီကိစ္စကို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 တော့